Warriors ဆိုမာလီယံတဲကန်တရာကဆင်းရဲဆုပ်ပြတ်တက်နေတဲ့အိမ်မှာမွေးဖွားလာရပြီးစီးဖို့အတွက်ဖနှက်တင်ရန်တော့မှမရှိခဲ့ပါဘူးအခွင့်အရေးကိုလိုက်ရှာရင်းနဲ့ပဲစားစရာမရှိတောက်စရာမဲစွာနဲ့ပဲအန်တီရဲ့အိမ်အထိမနာတန်အရောက်ပြီးခဲရသူတယောက်လည်းဖြစ်ပါလိမ့်ဆူဆူဝါအခြေအနေတွေကိုဖျက်ကျော်ပြီးရနောက်ပိုင်းမှာဆိုတော့သူမရဲ့ဘဝကအနည်းငယ်တိုးတက်လာခဲ့ပါလိမ့်ခြေတလုံးအိမ်တိုင်းမျိုးနွယ်စုကနေဆင်းတက်လာတဲ့သူမလိုမျိုးကောင်းမလေးကဘဝကိုဘယ်လိုရင်ဆိုင်ကြော်ဖြတ်ခဲ့တယ်လဲလို့ထင်ပါတယ်လေပြီးတော့ယနေ့ခေတ်မှာတကပလုံးနဲ့ရှိပြီးဘာကြောင့်များအောင်မြင်လာရတာလဲကျွန်တော်တို့အများစုဟာဆိုမာလီယာကိုတိတ်ပြီးမသိကြပါဘူးအဲ့ဒီနေရာကပင်လယ်ဓားများတို့ရဲ့စစ်အနိဋ္ဌယုံနေရာဖြစ်ပြီး6တွေ့ပူလောင်လာပါတယ်ပြီးတော့အရန်ကမှ6ချားဘွယ်ကောင်းလာပြီးအမြဲတမ်းရင်သမမနဲ့နေထိုင်ရမယ့်ဒေသတစ်ခုလည်းဖြစ်ပြန်ပါတယ်ဝါရီယဲဘဝကိုဒဏ်ရာဒဏ်ချက်တွေပေးတဲ့နေရာဖြစ်ပေမဲ့လည်းဒုမဟာအဲ့ဒီဒေသအပေါ်မှာကြီးမားတဲ့ချစ်ခင်တွေ့တာမှုရှိလို့နေပါတယ်အာဖရိကမင်းကလေးတွေအများစုကသူတို့ရဲ့မွေးနေ့ကိုမသိကြသလိုပဲဒုမကလည်းမသိပါဘူးသူမတိတာဆိုလို့1965မှာဆိုမာလီတဲကန်တရာကခြေတလုံးအိမ်တိုင်မျိုးနွယ်စုမှာမွေးဖွားလာတယ်ဆိုတာဖြစ်ပါရင်သူမရဲ့အသက်9နှစ်မှာဆိုရင်တင့်တော်တဲ့ဂျမ်းမကြီးဆောင်းရှောက်မှုတော့မပါဘဲနဲ့ဂျမ်းတန်းလာတဲ့အစင်လာဖြစ်တဲ့မအင်ကာအည်ပြားအဖျားလီးဖြက်ရှင်းကိုခံယူရပါရင်ကန်ဆိုးမိုးမောင်ကြပြီးဒီလိုဖြစ်စဉ်အတွင်းမှာပဲသူမရဲ့ညီအမနှစ်ယောက်ကဆုံးပါသွားခဲ့ရသေးပါရင်သူမအသက်73မှာပဲကန်ဆိုးစွာနဲ့အသက်63နှစ်အရွယ်မူဟာမက်ဂျလဲစီကိုကလအုပ်9កောင်နဲ့ဖခင်ကိုရိုင်းကလဲလေရောင်းချလိုက်တာပါဘယ်လိုပဲဖြစ်သူမအနေနဲ့ဒီကံကြမ္မာဆူအောက်မှာလဲလျှော့လိုက်ရပြီးတက်ကြီးရွယ်ဦးလူတယောက်ရဲ့လေးယောက်မြောက်စနစ်အဖြစ်တဘဝလုံးအဆုံးမခံဖို့အဆုံးဖြတ်ချက်ချလိုက်ပါရင်ဒီကံကြမ္မာဆူအောက်ကနေလွတ်မြောက်နိုင်စေဖို့ထွက်ပြေးရန်လမ်းကိုတတိရှိရွေးချယ်လိုက်ပြီးတော့မိခင်နဲ့တိုင်ပင်ကထွက်ပြေးလိုက်ရပါရင်သူမဟာဆူမာလီယာကနေထွက်ပြေးလာခဲ့ပြီးတော့တဲကန်ဒရာဝီတောတောင်တွေကိုဖြက်ကာမူကာဒစ်ရှူစီကိုရောက်ရှိလာခဲ့ပါရင်သူမရဲ့ကိုတစ်ခုလုံးကအနာတရဒဏ်ရာဒဏ်ချက်တွေနဲ့ပြေလို့နေပါရင်ဆာလောင်ငတ်မွတ်တဲ့ဒဏ်ကြောင့်မောပန်နွမ်းနေနေပြီမဲ့အာမန်ကိုတင်းကာခနာကိုကိုသူတို့တိုက်ဆွဲပြီးတော့တဲမုံတိုင်းကြားထိတ်ကနေအဆိုးမရှိရှောက်တွေ့ပူလောင်လာတဲ့ကန်ဒရာကြီးကိုဖြက်ကျော်နိုင်ခဲ့ပါရင်သူမအဲ့ဒီတုန်းကသူမအနေနဲ့ဆက်ရှောက်နေမှသာအသက်18နှစ်မှဖြစ်တဲ့အကြောင်းယုံကြည်ထားတာပါအဲ့ဒီအချိန်က UK တန်အမရဲ့ဇနီးဖြစ်နေတဲ့အန်တီအိမ်ကိုမနာတန်ချီယာခံပြီးလိုက်ရှာရပါရင်ဒီလိုနဲ့ပဲအန်တီရဲ့အိမ်မှာအစီခံအဖြစ်အလုပ်လုပ်ကြရင်လည်းသူမရဲ့အနာဂတ်တိုးတက်စေဖို့အတွက်ခရီးသွားအစီခံတရားအဖြစ်ဆက်လက်ကြိုးစားခဲ့ပါရင်သူမဟာလန်ဒန်မှာနေသားကြပျော်ရွှင်လာပြီးတော့အန်တီနဲ့ဦးလေးတို့မရှိတော့တီဗီဖွင့်ကအင်္ဂလိပ်စာကိုလေ့လာနေခဲ့ပါရင်အရာအလုံးအဆင်ပြေနေတာတော့မဟုတ်ပဲနဲ့ဆိုမာလီယာမှာပြည်တွင်းစစ်ဖြစ်လာမှုနဲ့အတူအန်တီနဲ့ဦးလေးတို့ကသူတို့ရဲ့ဒေသစီကိုပြန်လဲရတာကြောင့်သူမရဲ့ဘဝနဲ့ပတ်သက်ပြီးကြီးမားတဲ့ဆုံးဖြတ်ချက်နောက်တစ်ခုကိုချမှတ်လိုက်ရပါရင်ဝါရီဖာလန်ဒန်လမ်းမတွေအပေါ်မှာတရားမဝင်နေထိုင်စားတောက်နေခဲ့ပြီးတော့အသက်ရှင်တန်ဖို့အတွက်ညအချိန်တွေဆိုရင်အမိုက်ပုံတွေမှာတူးဖို့ရှာဖွေရပါရင်ဒုမဟာဘုရားသခင်ရဲ့ငဲ့ညာတနာမှုကိုမရမရှင်ခေါင်းမဆွာနေပဲဘဝကိုအတင်းအကျပ်ရုန်းကန်နေထိုင်ခဲ့ရပါရင်တနေ့မှာတော့မင်းသမီးတယာနာရဲ့ပုံနဲ့နာမည်ကြီးခဲ့တဲ့ဓာတ်ပုံဆရာအကျော်မော်ထဲရက်ဒိုနိုဗန်ဟာဟမ်ဘာဂါစားတောက်ဆိုင်အထက်ဝင်လာပါရင်ဝါရီရဲ့ထူးခြားဖွယ်ရာအသွင်ပြင်ကသူ့ရဲ့အာယုံကိုဖန်ဆားလိုက်ပြီးတော့သူ့အတွက်မော်ဒယ်လုပ်ကြည့်ဖို့မေတ္တာရက်ခံလဲပါရင်ဝါရီဖာပထမဆုံးအကြိမ်အဖြစ်သူ့ရဲ့ရုပ်ရည်ကိုဒိုဗန်နိုရဲ့ကင်မရာမှာစတင်တွေ့လိုက်ရတော့သူမဘလောက်အထိချောတဲ့အကြောင်းခံစားသိရှိတွေ့ရပါရင်ဒီလိုမျိုးခံစားမိတော့ယုံကြည်မှုရှိလာခဲ့ပြီးရင်ကော့ခေါမော့ကရေးရဲတဲ့တဲ့ပြုံးနေမိပါရင်အဲ့ဒီအချိန်ကစလို့သူမရဲ့အနာကတ်ဟာစိတ်လုံရှားစရာအဖြစ်နဲ့တောက်ပလာရပါရင်မကြခင်မှာပဲဖက်ရှင်လောကမှာအနဲ့ရောင်ပလဲလုံးအတွင်ဆောင်ကထင်ရှားကြော်ကြလာပြီးနာမည်တလုံးရလာပါရင်ဖက်ရှင်လောကမှာယုံကြည်မှုအပြည့်နဲ့ဆက်ဆောင်ရင်းကနေဘုတ်မဂဇင်းမျက်နှာဖုံးမှလည်းပထမဆုံးလူမဲအမျိုးသမီးမော်ဒယ်အဖြစ်ဖော်ပြရှင်းခံလာရပါရင်လော်ဝဲ Chanel နဲ့ Levi's စတဲ့နာမည်ကြီးကုမ္ပဏီတွေအတွက်ကြောင်ရရိုက်ကူးပေးလာရပြီးတော့1989ခုနှစ်ရုပ်ရှင်တစ်ခုမှပါဝင်တရုတ်ဆောင်ခွင့်ရတဲ့အချိန်ကြော်ကြားမှုကလည်းပို့ပို့ပြီးတိုးတက်သွားခဲ့ပါရင်နာမည်ကြီးရုံတင်သမကလူတွေရဲ့တဲတဲလို့အသေးဆွဲဖြစ်လာရပါရင်ဒီလိုမျိုးအောင်မြင်ကြော်ကြားမှုအချိန်တက်နေတဲ့အခါမှာပဲဝမ်းနည်းစရာကောင်းအောင်ဒီအလုပ်ကိုဆွလွတ်လိုက်ပြီးမိမလူရဲ့အခွင့်အရေးအတွက်ဘဝကိုရင်းနှီးမြှုပ်နှံလိုက်ပါရင်UN အထူးထွေအသွင်းရမှုကိုဖင်အာနန်ကနေသူမကိုမိမတို့ရဲ့အခွင့်အရေးအတွက် UN အထူးပြုကိုဆက်လက်အဖြစ်တိုက်ရိုက်ခန့်အပ်လိုက်ပါရင်မိမတို့ရဲ့အခွင့်အရေးတိုက်ပွဲကပြင်းထန်လာပြီးတော့နှစ်ပေါင်း 4,000 လောက်အခြေတီလာတဲ့ရွာတလေထုံတန်းတွေနဲ့ပတ်သက်ပြီးစစ်ပွဲကျင်းပလိုက်တယ်လို့ပဲဖြစ်ပါရင်သူမရဲ့စူးစမ်းအားထုတ်မှုကြောင့်ပဲစီနီဂေါ်တမ်ဆန်နီယာနဲ့ကုပ်ဒီဘိုရာတို့အပါအဝင်နိုင်ငံ30မှာမိမတို့ရဲ့လိင်အင်ကာအထိတ်ပြားကိုဖျက်တော့ရှင်းဆင်ရတားမြင့်ရှင်ဥပဒေအားတရားဝင်ချမှတ်နိုင်သွားခဲ့ပါရင်2010ခုနှစ်မှာအာဖရိကန်ရဲ့အဖွဲ့ကဒူမကိုငင်းချမ်းရေးတန်တမာအဖြစ်အတိအမှတ်ပြုခဲ့ကြပါရင်ဝါရီဖာအမေရိကန်လူမျိုးဒေနာမာရီနဲ့မြင်းမြင်းချင်းချစ်ကြိုက်မိသွားခဲ့ပြီးတော့1999ခုနှစ်ကအလီခီဆွဲတားတူကိုမွေးဖွားပေးခဲ့ပါရင်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတင်ရှိပါခင်ဗျာ